မောင်မြို့နယ်တွင်ငရုတ်တိကျောက်ဈေးကောင်းရရှိ၍အမျက်ငွေပုံမှုရရှိတဲ့တရင်ကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်။မကွေးတိုင်းဒေသကြီးနမောင်မြို့နယ်အတွင်းရှိငရုတ်ဆိုင်တောင်တို့များမှာငရုတ်တိကျောက်ဈေးကောင်းရရှိ၍အမျက်ငွေပုံမှုရရှိကြောင်းသိရပါတယ်။ငရုတ်ဆိုင်မှာဆိုရင်တကြံအပြီးနှစ်ဆန်းတရက်နှစ်ရက်နေတွေဆိုရင်ပြိုးထောင်ရပါတယ်။တကြံမှာမိုးပါလို့ရှိရင်ထည့်ရေးပြင်းကြောင်းဆွဲပြူးသက်45ရက်သားလောက်နဲ့စိုက်ပြူးလို့ရပါတယ်။စိုက်ပြူးချိန်ကတော့မိုးရေရရှိမှုအပေါ်မှာမူတည်ပြီးစိုက်ပြူးရပါတယ်။ငရုတ်ကိုရဲထဲချစိုက်မယ်ဆိုရင်ပြုပြင်ပြီးထည့်ရေးထဲမှာတန်းကြားပင်ကြားနှစ်တောင်တွာထားပြီးကျင်တူရပါတယ်။ကျင်းထဲမှာတဘာဝနွားချီမြေဩဇာအညူထည့်ပြီးတော့ရေထည့်ပြီးငရုတ်စိုက်ရပါတယ်။အဲ့ဒီလိုစိုက်ပြီးရင်ပေါင်းမြက်ရှင်လင်းခြင်းမြေတောင်ပုံပေးခြင်းလုပ်ငန်းများဆောင်ရွက်ရပါတယ်။တလာခွဲအရွယ်မှာဆိုရင်ငရုတ်များအပွန့်ပွန့်ပြီးအသီးများစတီးလာပါတယ်။ပထမဆုံးအသီးများကိုအချောင်မလန့်ပဲငရုတ်သီးအစိုးအဖြစ်ဈေးကွက်ကိုတင်ပို့ရောင်းချပါတယ်။တရင်ကျွတ်နောက်ပိုင်းမှာဆိုရင်တော့ငရုတ်ကိုအချောင်လန့်ပြီးရောင်းချကြပါတယ်။ဒီနှစ်မှာဆိုရင်တော့ငရုတ်သီးအစိုးနဲ့ငရုတ်သီးကြောက်ဈေးကအရင်နှစ်နဲ့မတူပါဘူး။မထင်မလောက်အောင်ဈေးကောင်းရပါတယ်။အရင်နှစ်ကငရုတ်အစိုးတပိတ်တာကို1200ကျပ်နဲ့ငရုတ်အချောက်တပိတ်တာကို6000ကျပ်ရောင်းရပြီးတော့ဒီနှစ်မှာဆိုရင်တော့ငရုတ်အစိုးတပိတ်တာကို2800ကျပ်နဲ့ငရုတ်အချောက်တပိတ်တာကို14000ကျပ်အထိရောင်းရပါတယ်။ဒီလိုရောင်းရတဲ့အတွက်ငရုတ်ဆိုင်တောင်တူများအမျက်ငွေပုံမှုရရှိတယ်လို့သိရပါတယ်။ဒီတရင်ကိုတော့နမောင်မြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကရိုက်ကူးပေးပို့ထားတာပဲဖြစ်ပါတယ်ရှင်။